โอเคကျွန်တော်တို့ဒီနေ့မှာလေ့လာရမယ့်အကြောင်းအရာတွေကတော့ဗာလဲဆိုလို့ရှိရင်ဒီ flat fade တွေเนาะပြီးတော့ဆိုရှင်နောက်တစ်ခုအနေနဲ့ဒီ find and replay တွေဒီအကြောင်းအရာတွေလေ့လာရမယ်နောက်တစ်ခုအနေနဲ့နောက်ဆုံးမှာ sort and filter အကြောင်းတွေကိုလေ့လာရမယ်အဲ့တော့အရင်ဆုံးကျွန်တော်တို့ flat fade ကိုလေ့လာကြည့်အောင်flat fade ဆိုတာဘယ်လိုပုံစံမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ရှေ့ဘက်မှာဒီ cell တွေမှာထည့်ထားတဲ့ဒီ information တွေကိုပြန်ပြီးတော့ဒီရောင်ပြန်ဟပ်တဲ့ reflection ပြန်တဲ့ပုံစံမျိုးကို flat fade လို့ပြောတာပေါ့နော်အဲ့တော့ရှေ့မှာလည်း auto fade အကြောင်းတွေပြောပြပါဆိုတော့ဒီနေ့ flat fade ကိုဘယ်လိုမျိုးflat fade ဆိုတာဘယ်လိုပုံစံမျိုးခေါ်ရလဲဆိုတော့ဆက်ကြည့်ကြည့်အောင်အဲ့တော့ကျွန်တော်ဒီမှာနံပါတ်စင်းလေးတွေပေါ့နော်ကျွန်တော်တို့တွေရိုက်လိုက်မယ်ကျွန်တော်ဒီမှာရိုက်ထည့်လိုက်မယ်အဲ့တော့မောင်မောင်ဒါ AA ပေါ့နော်ဒါ example အနေနဲ့ပေါ့ကြောဆိုရှင်မြတ်မြတ်နော်ဆိုရှင်နင်းနော်ဆိုပါတော့ဒီမှာနံပါတ်တွေရေးလိုက်အဲ့တော့ဒီဘက်မှာရှိတဲ့ဒီထည့်သွင်းထားတဲ့ဒီ information တွေကိုဒီဘက်မှာပြန်ပြီးတော့ကျွန်တော်တို့တွေဒါပြန်ပြီးပေါ်စေချင်တာပေါ့နော်ဒါမျိုးကို flat fade လို့ခေါ်တာအဲ့တော့ flat fade ကိုတကယ်လို့အသုံးပြုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အရင်ဆုံးဒီ flat fade ကဘယ်နေရာမှာပေါ်ချင်တာလဲပေါ်ချင်တဲ့နေရာမှာကျွန်တော်တို့တွေကဒီ flat fade ပေါ်ချင်တဲ့အကွက်မှာအကွက်တွေပေါ့နော်ဆဲအကွက်တွေကျွန်တော်တို့ selection ရင်ပေးရမယ်အဲ့တော့ဒီလိုမျိုးပေးပြီးပါဆိုလို့ရှိရင်ကျွန်တော်တို့တွေဒီ data တွေတွားလိုက်ပေါ့နော်အဲ့တော့ data ထဲမှာဒီမှာ flat fade ဆိုတာရှိရယ်နော်အဲ့တော့ flat fade ဆိုရှိတယ်သူ့ရဲ့ shortcut key အနေနဲ့တော့ control E နော်အဲ့တော့ control E အဲ့တော့ဒီမှာ flat fade ကိုကျွန်တော်နှိပ်လိုက်ပြီအဲ့တော့ဒီမှာ flat fade ကိုနှိပ်လိုက်တဲ့အခါမှာ तू ကမရသေးဘူးအဲ့တော့ဆိုလိုချင်တာကဒီမှာ तू ပြောချင်တာ flat fade ကိုသုံးတော့မယ်ဆိုရင်ကျွန်တော်တို့ information တစ်ခွက်လောက်ကိုကျွန်တော်တို့အရင်ကကြိုဖြည့်ထားရမယ်ဒီမှာဆိုကျွန်တော်မောင်မောင်ဆိုပြီးရိုက်လိုက်တယ်နော်မောင်မောင်တလုံးပဲတဝက်ပဲရိုက်ထားသေးတယ်နော်ရိုက်သွားမှ slap ပေးပြီးတော့ဒီမှာ flat ဆိုပြီးကျွန်တော်နှိပ်လိုက်တယ်နော် flat fade ကိုနှိပ်လိုက်တယ်flat fade ကိုနှိပ်လိုက်တဲ့အခါမှာအောက်ကအကွက်တွေကကျွန်တော်တို့ဖြည့်စရာမလိုတော့ auto ဖြည့်ပြီးသွားတော့တွေ့ရမယ်အဲ့တော့ဒီမှာနောက်တစ်ခုအနေနဲ့ flat fade မှာဘာထူးခြားချက်ရှိသေးလဲဆိုတော့ဒီမှာကျွန်တော်ဆက်ပြီးတော့နောက်ထပ် information တစ်ခုကိုထပ်ပြီးဖြည့်လိုက်ပြီဆိုတာ ਨੇ အနောက်မှာသူ့ပါသူနောက်ထပ် cell တွေအကုန်လုံးသူ့လိုဖြည့်သွားတာကိုတွေ့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီမောင်မောင်ဆိုတော့ဒီစကလုံး၄လုံးပဲရှိရပါတော့အခရာအနေနဲ့ဒီမှာကြော်ဆိုလို့ရှိရင်အများကြီးပဲဆိုပါတော့ကျွန်တော်မောင်မောင် M တစ်လုံးနဲ့ဖြည့်ထားရင်သူရှေ့ရကဏ္ဍတစ်ခုပဲသူကဖြည့်ပေးလိမ့်မယ်ကျွန်တော်ကစကားစုတစ်ခုလောက်ရိုက်လိုက်ပြီဆိုလို့ရှိရင်လည်းအကုန်လုံးဒီဘက်မှာစကားစုတစ်ခုကိုအောက်ကဥစ္စာဒီမှာအကုန်လုံးဖြည့်ပေးသွားလိမ့်မယ်ဒါမှကျွန်တော် speed ချမယ်ဒီမှာတစ်လုံးပဲထည့်ရိုက်မယ်တစ်ဝက်တစ်ပြက်ဒါဆိုရင်မပေါ်ပြသေးဘူးနောက်ဆုံးတစ်လုံးကိုအကုန်လုံးအပြည့်ရိုက်လိုက်ပြီဆိုရင်တော့အကုန်လုံးအပြည့်ပေါ်ပေးပါတယ်နော်ဒါမျိုးကို flat fade လုပ်တယ်လို့ခေါ်တယ်အဲ့တော့ flat fade လုပ်တာကတော့တကယ်လုပ်ငန်းခွင်မှာအရန်ကိုနည်းပါတယ်ဒီ flat fade အသုံးပြုတာဒါပေမဲ့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ sheet တွေမှာတစ်ခုနဲ့တစ်ခုနဲ့ကိုကျွန်တော်တို့တွေအဲ့လိုမျိုး flat fade အနေနဲ့ကျွန်တော်တို့အသုံးပြုခြင်းတဲ့အခါမှာဆိုလို့ရှိရင်တော့တော်တော်လေးအသုံးတည့်မှာပါ okay အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဆက်လေ့လာရမယ်ဆိုလို့ရှိရင် flat fade ပြောဆိုလို့ရှိရင်ဒီ find and replay တွေကိုကျွန်တော်တို့ဆက်လေ့လာကြည့်အောင်အဲ့တော့ find and replay ကိုဆက်လေ့လာဖို့လဲကျွန်တော်ဒါတွေကိုကျွန်တော်ဒါ copy ကူးလိုက်မယ်နော်ဒီဘက်ထဲကိုfind and replay ဆိုတာဘာကိုပြောရလဲဆိုလို့ရှိရင် find and replay ဆိုတာတော့ဒီရှာတာပေါ့နော် find ကတော့ replay ကတော့ပြန်လဲအစားထိုးမှာအဲ့တော့ find and replay ကိုအသုံးပြုမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ home option ထဲမှာရှိတယ်ဒီမှာနော် find နော် editing တွေကဒီ find and select မှာဒီထဲမှာ find ရှိမယ် replay ရှိမယ်အဲ့တော့အရင်ဆုံးကျွန်တော်တို့ find ကိုကျွန်တော်တို့ဒီမှာနှိပ်လိုက်မယ်အဲ့တော့ find ကိုမှာကျွန်တော်တို့ဒီမှာသွားပြီးတော့ဒီလိုမျိုးမ click ချင်ဘူးဆိုလို့ရှိရင်သူ့ရဲ့ find and replay ရတော့ဗာလဲဆိုလို့ရှိရင် control F နဲ့ control H ပါအဲ့တော့ control F ဆိုလို့ရှိရင် control F ဆိုလို့ရှိရင်ကျွန်တော်တို့တွေ find ကိုပြောတာပါ control H ဆိုလို့ရှိရင်ကျွန်တော်တို့တွေreplay ကိုပြောတာပါ okay နော်ပထမအောင်ကပြောပြသွားတဲ့ flat fade နော် flat fade ရတော့ဗာလဲဆိုရှင် control E နော် control E နော် flat fade က control E shortcut key okay အခု find and replay မှာ find အဲ့တော့ find ဆိုတော့ control F နော်အဲ့တော့ find ကိုနှိပ်လိုက်ဆိုလို့ရှိရင်ဒီမှာ find ပေါက်လေးကြာလာပြီပေါ့နော် find ကိုပဲနှိပ် replay ကိုပဲနှိပ် find and replay ပေါက်ကိုကြာလာတယ်အဲ့တော့ဒီမှာ find မှာဒီ find what ပေါ့နော်ဘာအကြောင်းဘာစကားလုံးတွေကိုရှာမှာလဲဘာတွေကိုရှာမှာလဲအဲ့တော့ဒီ find what မှာကျွန်တော်တို့ရှာခြင်းတဲ့စကားလုံးကိုကျွန်တော်တို့ရိုက်လိုက်လို့ရတယ်အဲ့တော့ရိုက်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့အောက်မှာ find name ရှိမယ် find all ရှိမယ်အဲ့တော့ကျွန်တော်ဒီမှာဗာပြောချင်တာလဲဆိုလို့ရှိရင် find all နဲ့ find name ကကြောင့် find name ဆိုတော့ကျွန်တော်တို့တစ်ချိန်ချင်းစီကိုကျွန်တော်တို့တွေကိုရှာပြီးသွားမှာဖြစ်တယ်
fine all တော့ကျွန်တော်တို့ဒီထဲမှာရှိတဲ့မောင်မောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေအကုန်လုံး fine all ကနေပြီးတော့ရှာပေးသွားမှာဖြစ်တယ်အဲ့တော့ဒါကတော့ fine မှာတော့ကျွန်တော်တို့ကရှာရုံသက်သက်ပဲလို့ပြောရမယ်နောက်တစ်ခုအနေနဲ့ replay ကိုရောက်သွားပြီအဲ့တော့ replay ကိုတားပြီဆိုလို့ရှိရင် replay မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှာထားတဲ့စကားလုံးကဒီ file web မှာရှိမယ်ပြီးတော့ replay မှာဆိုလို့ရှိရင်ကျွန်တော်တို့ကပြန်လဲအစားထိုးလို့ရတယ်ဒီ file မှာကျွန်တော်တို့ရှာထားတဲ့စကားလုံးတွေကို replay ကနေပြန်ပြီးတော့အစားထိုးလို့ရတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ file ကိုကျွန်တော်တို့ file name ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာအဲ့ကျွန်တော်တို့ရှာတဲ့စကားလုံးရှိတဲ့ cell ကိုသူက selection ပေးပေးလိမ့်မယ်အဲ့မှာကျွန်တော်တို့တွေကဒီ replay ကိုကျွန်တော်တို့တွေကဒီမှာအစားသွားထုတ်လို့ရမယ်replay မှာဆိုပါစို့ကျွန်တော် min လို့ရိုက်လိုက်မယ်အဲ့တော့ဒီလိုရိုက်ပြတော့မှကျွန်တော်ဒီမှာ replay နဲ့ replay မှာဆိုလို့ရှိရင်လည်းဒီ replay နဲ့ replay all ဆိုပြီးရှိရပါတော့ replay ကတော့တစ်ချိန်စီပေါ့နော်တစ်ချိန်စီကိုပဲသူကအစားထိုးပုံမှာဖြစ်တယ် replay all ကတော့ဗာလဲဆိုလို့ရှိရင်ရှိသမျှကျွန်တော်တို့ဒီ file မှာရှာထားတဲ့ဒီစကားလုံးပေါ်မူတည်ပြီးတော့၅ခုရှိရင်ဒီ replay ကထည့်တဲ့စကားလုံးက9နေရာလုံးကိုသူက replay ပြန်လုပ်ပြီးတော့မှာဖြစ်တယ်ဒါမျိုးကိုဒါ replay all လုပ်တာလို့ခေါ်တယ်နော်အဲ့တော့ဒီမှာတော့စကားလုံးကတစ်ခုပဲရှိရဆိုတော့ကျွန်တော်တို့ replay လို့နှိပ်လိုက်မယ်ဆိုလို့ရှိရင်သူကအစားထိုးပြီးတော့မှာဖြစ်တယ်ဒီမှာဆိုလို့ရှိရင်ဆဲကွက်တစ်ခုတည်းမှာမောင်မောင်ဆိုပြီးတော့နှလုံးရိုက်ထားတာဒါပေမဲ့ဒီမှာ min ဆိုတဲ့စကားလုံးနဲ့သူကနေရောဘာဖြစ်လဲပြန်လဲအစားထိုးပေးသွားတာဖြစ်တယ် Okay အဲ့တော့ file and replay အကြောင်းအရာလေးကိုနားလည်မယ်လို့ကျွန်တော်ရင်ပြောလင်းပါတယ်အဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဆက်လက်ပြီးတော့ကျွန်တော်ရှင်းပြရမယ်ဆိုလို့ရှိရင်ဘာအကြောင်းလဲဆိုလို့ရှိရင်ဒီ sort and filter အကြောင်းကိုရှင်းပြမှာဖြစ်ပါတယ်အဲ့တော့ sort and filter မှာကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဒီအစင်လိုက် series လို့ပြောမှာပေါ့နော်ဟိုဒီ number စင်တွေဆိုလို့ရှိရင်1 to 10ပေါ့နော်အဲ့လိုမျိုးစီသွားမယ်ဒီအခရာတွေအနေနဲ့ဆိုလို့ရှိရင် A to Z ကိုသူကစီသွားမယ်ဒီလိုမျိုးစီသွားတဲ့အခါမျိုးကိုဘာလို့ခေါ်လဲဆိုလို့ရှိရင် sort လို့ခေါ်တယ်ပေါ့နော်sort မှာဆိုလို့ရှိရင်ဒီမှာ A to Z ရှိတယ် Z to A သူကဒီပြောင်းပြန်စီမလားအတက်စီမလားဒီလိုမျိုးစီလို့ရတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ဒီ number ပေါ့နော်ဒီ number ဆိုရတဲ့ဒီ number တွေပေါ့နော်အခရာမဟုတ်ဘဲနဲ့ဒီလိုကိန်းကနေမဟုတ်ဘဲနဲ့အခရာတွေပေါ့နော်ဒီလို number တွေဆိုလို့ရှိရင်လည်းသူက ABC တွေကိုသူကစီပေးသွားမှာဖြစ်တယ်အဲ့တော့ဒီမှာဥပမာအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာ number စင်တွေကိုကျွန်တော် sort and filter သုံးပြပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင်1 to 8ရှိတယ်အဲ့တော့ဒီ1 to 8ကိုကျွန်တော်တို့တွေဒီ sort သုံးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင် sort သုံးလိုက်ပြီဆိုလို့ရှိရင် sort မှာဆိုလို့ရှိရင်သူကဒီမှာဆိုလို့ရှိရင် small to largest ဖြစ်သွားတယ် largest to small ပေါ့နော်ကျွန်တော် number တွေကိုကြီးစင်ငယ်လိုက်စီမှာလားငယ်စင်ကြီးလိုက်စီမှာလားဒီလိုမျိုးဒီ name တွေပေါ့နော် name တွေအခရာတွေဒီ ABC တွေဆိုလို့ရှိရင်သူက A to Z Z to A ဒီလိုမျိုးသူကစီပေးပါတယ်ဒါမျိုးကို sort လို့ခေါ်တယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကိန်းကနန်းကြီးရနေပြီးတော့ကြီးစင်ငယ်လိုက်စီခြင်းနဲ့ဆိုလို့ရှိရင် largest to small ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ number တွေကပေါ့နော်ဒီပြောင်းပြန်ဖြစ်သွားတယ်ပေါ့နော်ကြီးစင်ငယ်လိုက်ဖြစ်သွားတာကိုတွေ့မြင်ရလိမ့်မယ်နောက်တစ်ခုအနေနဲ့ကျွန်တော်စရပြီးရှင်းပြရမယ်ဆိုလို့ရှိရင် filter အကြောင်းပါအဲ့တော့ filter ကတော့ဒီသူကလည်းဘာလုပ်တာလဲဆိုလို့ရှိရင် filter ခံထားခြင်းအဖြစ်ကျွန်တော်တို့ရဲ့ data တွေကိုအလဲတကူရှာဖွေလို့ရပါတယ်ဘယ်လိုပုံစံလဲဆိုလို့ရှိရင်ကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်ဒီမှာဇယားကွက်လေးတစ်ခုကိုဥပမာပြပေးပါမယ်ကျွန်တော်တို့ပုံမှန်လုပ်ငန်းခွင်မှာဇယားကွက်တွေရဆိုလို့ရှိရင်ဒီ number တွေရှိမယ်ပြီးသွားလို့ဆိုလို့ရှိရင်ဒီ item တွေရှိမယ်ပေါ့နော် item တွေရှိမယ်ပြီးသွားဆိုရှင် unit တွေရှိမယ်ပြီးသွားဆိုရှင် price တွေရှိမယ်ပေါ့နော်price တွေရှိမယ်ဒီဟာကိုကျွန်တော်တို့တွေက filter သုံးမယ်ပေါ့နော်filter မသုံးခင်မှာကျွန်တော်ဒီ information လေးအနည်းငယ်ဖြည့်လိုက်မယ်နော်1ဒီမှာဆိုရှင် item A ရှိမယ် unit အနေနဲ့ဆိုလို့ရှင်ဒါ unit တစ်ခုပေါ့နော် okay ဒီမှာ number 2 item B ပြီးတော့ဆိုရှင်ဒီမှာဆိုရှင် okay number 3 item C ပြီးတော့ဆိုရှင် okay ဒီမှာ information ဒီလိုဖြည့်ပြီးပါပြီပေါ့နော်ဒီမှာမှကျွန်တော်ဒါလေးကိုကျွန်တော်နောက်ထပ်ထပ်ပြီးတော့ကူးလိုက်မယ်နော်ဒီလိုမျိုး2ပါလေးဖြည့်လိုက်မယ်ပြီးတော့ဆိုရှင်ဒီ number စင်ကို series ဆွဲချလိုက်မယ် okay အဲ့တော့ဒီလို table တစ်ခုမှာနော်ဒါဒီမှာဇယားလုပ်လိုက်တော့မယ်နော်ကျွန်တော်ဒီလိုဇယားတစ်ခုကိုကျွန်တော်တို့တွေကမလုပ်နဲ့ဆိုလို့ရှိရင် filter ခံခြင်းတယ်အဲ့တော့ filter ခံခြင်းတယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီຢာကိုကျွန်တော်တို့ selection ပေးလိုက်မယ်ကျွန်တော်တို့ဇယားကို selection ပေးကြိုက်ဆိုတာနဲ့ဒီ sort and filter ထဲမှာရှိရဲ့ဒီ filter ကိုကျွန်တော်တို့နှိပ်လိုက်မယ်ဒီလို filter နှိပ်လိုက်ဆိုတာနဲ့ကျွန်တော်တို့ရဲ့ဇယားမှာဘာထူးခြားသွားလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီ title bar ရဲ့ပေါ့နော် title bar ရဲ့ထောက်လေးတွေမှာကြည့်လိုက်ဒီလို filter box လေးပေါ်လာတယ်နော်အဲ့တော့ဒီမှာ
fader ကဘာအသုံးပြုလဲဆိုရှင်ကျွန်တော်တို့ဒီမှာ item list ကိုရှာမှာလားဒါမှမဟုတ်ရှင်ဒီမှာ number မှာမှကျွန်တော်တို့တွေကဒီလုပ်ငန်းခွင်မှာဆိုတချို့တော့ဒီ inventory တွေမှာဆိုလို့ရှင် number မထားဘဲနဲ့ဘာထားလဲဆိုလို့ရှင် code လို့ထားလို့ရှိတယ်ပေါ့နော် number ကိုမထားဘဲနဲ့ဒီ code ဆိုပြီးတော့ရှိတယ်ပေါ့နော်အဲ code မှာမှဒီဘာရှိမလဲဆိုရှင်ကျွန်တော်တို့တွေဆိုပါစို့101เนาะဒီ201เนาะပြောရှင်301เนาะ101เนาะ okay 301401ဒါ501ပေါ့နော်ဒါတွေကကုတ်နံပါတ်တွေပေါ့နော်ဒီလိုမျိုးကုတ်နံပါတ်တွေအနေနဲ့ကျွန်တော်တို့တွေကရှားဖွေခြင်းနဲ့ဆိုလို့ရှင်လည်းရတယ်အဲ့တော့ဒီမှာဆိုလို့ရှင်ရင်ဒါဒီ item တူတယ်ဆိုတော့ကုတ်နံပါတ်တွေလည်းတူပါမယ်เนาะဒီမှာကျွန်တော်တို့တွေကဒီမှာ fader သုံးထားတယ်အဲ့တော့ဒီ fader သုံးထားတာကိုကျွန်တော်တို့တွေကတကယ်လုပ်ငန်းခွင်မှာသုံးရင်ဒီ price တွေ unit တွေမှာတော့ကျွန်တော်တို့ fader အသိတွေမလိုအပ်ဘူးเนาะတခါလေတော့ဒီ price တွေကဒီကုန်ဈေးနှုန်းတစ်ခုအနေနဲ့ပေါ့နော်ကျွန်တော်တို့ဈေးသွားဝယ်သူတယောက်အနေနဲ့ကြည့်မယ်ဆိုရှင်ဘယ်လောက်တန်ပြပြီးပါတော့ပစ္စည်းကိုပြောတာရှိတယ်ဒီလိုမျိုးဆိုရှင်လည်းဒီ price မှာသွားပြီးရှာပြီးတော့ဒီ amount နဲ့ဆိုရှင်ကျွန်တော်တို့ရှိမှာဘာပစ္စည်းရှိတယ်ဘာပစ္စည်းဝယ်လို့ရဆိုတော့ဒီလိုမျိုးပြောလို့ရတယ်တခါလဲတန်းတည်တာပေါ့နော်ဒီ filter သုံးထားမယ်ဆိုလို့ရှင်ဒီမှာဥပမာအနေနဲ့ပြောရမယ်ဆိုလို့ရှင်ဒီမှာဆိုလို့ရှိရင်ဒါ900တန်ပေါ့နော်900တန်ဒီဈေးရှိရပေါ့နော်900တန်ပစ္စည်းတွေဘာတွေရှိလဲလို့မေးခဲ့တယ်ပေါ့နော်ကို customer မေးခဲ့ဆိုရှင်ဒီ price မှာကျွန်တော်တို့ဒီ filter လေးကိုနှိပ်လိုက်မယ်ဆိုရှင်ဒီလို box လေးပေါ်လာတယ်ပေါ့နော်ဒီလို box မှာဒီမှာ slot off ဖြစ်နေတာကိုကျွန်တော်တို့အမှန်ချစ်ဖြုတ်ပြီးတော့900ဆိုတဲ့ဒီ price ကိုကျွန်တော်တို့အမှန်ချစ်ပေးပြီး okay နှိပ်လိုက်မယ်ဆိုရှင်900တန်ဒီ item တွေဘာတွေရှိရဆိုတဲ့အရာကိုကျွန်တော်တို့ဒီလိုမျိုး filter စစ်လို့ရတယ်ပေါ့နော်ကျွန်တော်တို့ပစ္စည်းတွေကိုစစ်လို့ရတယ်900တန်ဆိုဒီပစ္စည်းတွေရပါတယ်ဆိုပြီးတော့ကျွန်တော်တို့တန်းပြီးတော့သိတယ်ဒီလိုမျိုးပဲကျွန်တော်တို့ဒီ filter မှာဒီလို price ကနေမှမဟုတ်ဘူးကျွန်တော်တို့ဒီပေါ့နော်ကုတ်နံပါတ်နဲ့ပေါ့နော်ဒီကုတ်နံပါတ်မှာပစ္စည်းဘယ်နှခုလောက်ရှိသေးလဲဆိုတော့သိကျင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့တွေကဒီမှာကုတ်နံပါတ်ကိုကျွန်တော်တို့ရွေးပြီးတော့ကျွန်တော်တို့တွေပစ္စည်းဘယ်နှခုလောက်ရှိသေးလဲဆိုတော့ကိုကျွန်တော်တို့ဒီမျိုးစစ်လို့ရတယ်နောက်တစ်ခုအနေနဲ့ဒီ product name ပေါ့နော် item name တွေနဲ့စစ်မယ်ဆိုလို့ရှိရင်ဒီ item မှာဆိုလို့ရှိရင်item B က item C ကဘယ်လောက်ရှိလဲကျွန်တော်တို့သိကျင်တယ်ဆိုလို့ရှိရင် item C ကို select ပေးလိုက်မယ်ဒီလိုမျိုးဒါ product တွေကနေပဲစစ်စစ်ကျွန်တော်တို့ကုတ်နံပါတ်နဲ့ပဲကျွန်တော်တို့ရဲ့ပစ္စည်းတွေကိုစစ်စစ် price list နဲ့ပဲကျွန်တော်တို့ရဲ့ပစ္စည်းတွေကိုပြန်ပြီးတော့စစ်လို့ရပါတယ်ဒါကတော့ filter ရဲ့အသုံးဝင်ပုံလေးကိုရှင်းပြခြင်းဖြစ်ပါတယ်အဲ့တော့အခုဗီဒီယိုမှာကျွန်တော်ပြောပြပေးသွားတဲ့အကြောင်းအရာတွေကဘာတွေလဲဆိုပြီးတော့ summary ပြန်ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဆက်တောက်ဆုံးပြောသွားရဆိုလို့ရှိရင် flat fee အကြောင်းအရာကိုကျွန်တော်ပြောပြပေးသွားတယ်နောက်တစ်ခုအနေနဲ့ကျွန်တော် find and replay တွေပြောရဆိုလို့ရှိရင် sort and filter အကြောင်းတွေကိုပြောပြပေးသွားတာနားလည်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်နောက်ရက်ဗီဒီယိုမှာပြန်လည်ဆုံတွေ့ပါမယ်